DPPO ကြီးစုအပိနေကြတဲ့ပြည်သက်ကြီးအားလုံးကိုဒီနေ့ကတော့ကျွန်တော်တို့အနာကြီးယောဂနဲ့ပတ်သက်တဲ့သိပညာဘုဒ္ဓတလေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ Okay, အနာကြီးယောဂဆိုတာကကျွန်တော်တို့ဘာလဲဆိုတော့အနာကြီးယောဂကိုတော်တော်များများကမိမိပျောက်ပျောက်ဖြစ်နေကြတယ်ပေါ့နော်။အနာကြီးယောဂကအခုကလူမတိသူမတိချောင်ချောင်ကြားမှာရောက်နေတဲ့ယောဂတစ်မျိုးလိုဖြစ်နေတာပေါ့အဲဒါဆိုတော့အနာကြီးယောဂကိုမိနေကြမှာဆိုလို့ကျွန်တော်တို့အနာကြီးယောဂနေဆိုပြီးတော့အနာကြီးယောဂတိုက်ဖြတ်ရေးနေဆိုပြီးတော့တတ်မှတ်ပြီးတော့ကျွန်တော်တို့အနာကြီးယောဂမမိအောင်လုပ်ကြတာပေါ့နော်အဲ့တော့အနာကြီးယောဂဆိုတာကျွန်တော်တို့ Mycobacterium leprae လို့ခေါ်တဲ့ Bacteria ပိုးကြောင့်ခန္ဓာကိုယ်ရဲ့ရေပြားမှာခန္ဓာကိုယ်ရဲ့အာယုံကြောတွေမှာနောက်ပြီးလို့ရှိရင်ကျွန်တော်တို့မျက်လုံးတွေမှာနောက်ပြီးတော့ကျွန်တော်တို့အသက်ရှူလမ်းကြောင်းရဲ့အထက်ပိုင်းဖြစ်တဲ့နှာခေါင်းရဲ့နားရဲ့အတွင်းပိုင်းတွေမှာကျွန်တော်တို့ဘက်တီးရီးယားပိုးကြောင့်ကျွန်တော်တို့ဆဲတွေပျက်စီးဆုံးရှုံးမှုကြောင့်ဖြစ်လာတဲ့ကုတ်ထနူနာလို့ကျွန်တော်တို့အရင်ကအသုံးနှုန်းရှိခဲ့တဲ့ကျွန်တော်တို့ယောဂမျိုးကိုအနာကြီးယောဂလို့ခေါ်တာပါဒီအနာကြီးယောဂဆိုတာကစဖြစ်ဖြစ်ချင်းကျွန်တော်တို့တိတိချင်းကုသဖို့လိုအပ်တယ်လို့နောက်ဆက်တွဲစူးကြိုးတွေမခံစားဖို့အတွက်လဲကျွန်တော်တို့ဒီယောဂရှိသူတွေကိုရှာဖွေဖို့လဲအမြဲတမ်းအရေးကြီးပါတယ်အဲဒါကြောင့်အနာကြီးယောဂကိုစောစောတီးစောစောကုရင်ကျွန်တော်တို့တာမန်လူတယောက်ရဲ့ဘဝအတိုင်းနေထိုင်ရှင်သန်နိုင်မှာဖြစ်ပြီးတော့စိတ်တောက်ချင်းကလည်းအမြဲတမ်းကြာနေတာမဟုတ်ဘဲနဲ့တသက်လုံးဆွဲတောက်ရတာမျိုးမဟုတ်ဘဲနဲ့အချိန်ပိုင်းလေးအတွင်းသာတောက်အောင်မှာဖြစ်တဲ့အတွက်ကြောင့်အနာကြီးယောဂကိုမမီရောကြဘူးနဲ့အနာကြီးယောဂဆိုတော့ဖြစ်ကြောင်းဘလူရီဖြစ်တဲ့အကြောင်းဆိုတာလေးကိုကျွန်တော်ဒီမှာမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာအနာကြီးယောဂတိုက်ဖြည့်ရေးနေ့ရကျွန်တော်တို့ကတိုက်ဖြည့်ရေးနေ့ဆိုတာပြီးရှိတယ်နောက်ပြီးအနာကြီးယောဂကဗတ်အနာကြီးယောဂနေ့ဆိုပြီးတော့ကျွန်တော်ရှိတယ်ပေါ့နော်ဒီနေရာမှာကျွန်တော်နှစ်မျိုးအသုံးလုံးရှိတယ်ပေါ့တကယ်တကယ်တော့ကမ္ဘာအနာကြီးယောဂများနေ့ဆိုပြီးတော့ September 10ရက်နေ့ကိုကျွန်တော်တို့သတ်မှတ်ပြီးထားတာပါကျွန်တော်တို့ဘာဖြစ်လဲဆိုတော့တနင်္ဂနွေနဲ့တနင်္ဂနွေသတ်မှတ်ကြတဲ့အနာကြီးယောဂနေ့ခြင်းကမတူကြလို့ဟာကျွန်တော်တို့အနာကြီးယောဂနေ့လို့စတင်ပြီးတော့ကျွန်တော်တို့ဖော်ထုတ်ခဲ့တဲ့နှစ်ကတော့1954ခုနှစ်မှာကျွန်တော်တို့စတင်ခဲ့ပါတယ်သူတို့တွေကဘယ်အချိန်မှသတ်မှတ်မလဲဆိုလို့ရှင်နှစ်တနည်းရဲ့ January လနောက်ဆုံးတနင်္ဂနွေအပတ်ကိုကျွန်တော်တို့အနာကြီးယောဂနေ့ဖြစ်ကျင်းပဖို့အတွက်သူတို့ဆုံးဖြတ်ခဲ့ကြတာပါအဲ့တော့ဒီခု2024ခုနှစ်မှာဆိုလို့ရှိရင်တော့ခြားနိုင်ငံတွေမှာဆိုလို့ရှိရင်ကျွန်တော်တို့ January လ30ရက်နေ့ကိုအနာကြီးယောဂနေ့ဖြစ်သတ်မှတ်ပါတယ်ဒါပေမဲ့ကမ္ဘာအနာကြီးယောဂနေ့ကတော့ကျွန်တော်တို့အခုလာမယ့် September 10ရက်နေ့ကိုကျွန်တော်တို့ကမ္ဘာအနာကြီးယောဂနေ့ဖြစ်သတ်မှတ်ထားပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်း2003ခုနှစ်မှာအနာကြီးယောဂလုံးဝကင်းစင်ပြီလို့ကမ္ဘာမှာကျွန်တော်တို့ကြေညာနိုင်ခဲ့တဲ့အတွက်ကြောင့် February 6ရက်နေ့ကိုမြန်မာနိုင်ငံရဲ့အနာကြီးယောဂနေ့ဖြစ်သတ်မှတ်ထားတာရှိပါတယ်အဲ့လိုပဲအခြားနိုင်ငံတွေမှာလည်းသူတို့နဲ့ပတ်သက်တဲ့နေ့ရှိသလိုကျွန်တော်တို့အားလုံးတစုတစည်းတည်းတညီတည်းဖြစ်အောင်လို့ကမ္ဘာအနာကြီးယောဂတိုက်ဖြတ်ရေးနေ့ဆိုပြီးတော့ September 10ရက်နေ့ကိုအားလုံးဒန်းတူညီတူဖြစ်အောင်လို့ဒါကတော့တတ်မှတ်ပြီးထားခြင်းဖြစ်ပါတယ်ဟုတ်ကဲ့အနာကြီးယောဂဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့အနာကြီးယောဂသူ့ရဲ့အဓိကပြစ်မှတ်ထားတဲ့နေရာအဓိကဖြစ်ပွားတဲ့နေရာတွေကခန္ဓာကိုယ်ရဲ့အရေပြားတွေနောက်ပြီးလို့ရှိရင်ခန္ဓာကိုယ်ရဲ့အာယုံကြောတွေနောက်ပြီးလို့ရှိရင်နှာခေါင်းရဲ့အတွင်းပိုင်းကျွန်တော်တို့တိတိကျကျပြောရမယ်ဆိုရင်အသက်ရှူလမ်းကြောင်းရဲ့အထက်ပိုင်းဖြစ်တဲ့ဒီနှာခေါင်းရဲ့ကျွန်တော်အတွင်းနယ်ရန်လေးတွေမှာဖြစ်တဲ့အတွက်ကြောင့်ဘာတွေဖြစ်လာလဲဆိုတော့ကြတော့ကျွန်တော်တို့ကအရေပြားမှာဆိုလို့ရှိရင်အရေပြားမှာအကွက်တွေပေါ်လာတယ်အကွက်တွေကကျွန်တော်တို့ဖြူရောင်ဖြစ်ရင်ဖြစ်နေမယ်တို့မလို့ရှင်အပုံမှန်အသားရည်နဲ့မတူဘဲနဲ့ဖြူနေတာပဲဖြစ်ဖြစ်ရဲနေတာပဲဖြစ်ဖြစ်နောက်ပြီးလို့ရှင်အသားပုံမှန်အသားရည်အပေါ်မှာကျွန်တော်တို့အဖူးအပိတ်နေလိုမျိုးထူပစ်ခဲနေတဲ့ဟာမျိုးတွေပဲဖြစ်ဖြစ်ဖြစ်လာတတ်ပါတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ကထိကြည့်ကန်ကြည့်ရင်ထိလို့ထိမှန်မသိတာထုံကျင်တာမျိုးတွေမရှိတာ
သူတို့ကလုံးဝအသည့်လုံးဝမရှိတာရေပြားမှာခံစားမှုလုံးဝမခံစားနိုင်တော့တာမျိုးဖြစ်နိုင်နေပါတယ်အဲ့လိုမျိုးဖြစ်လာပြီးရင်သူ့ရဲ့နောက်မှာရှိတဲ့သူ့ရဲ့ရေပြားကနေတဆင့်အတွင်းထဲကိုရောက်သွားရင်ကျွန်တော်သူ့ရဲ့အာယုံကြောကိုကျွန်တော်ထိသွားမယ်ဆိုရင်အာယုံကြောတွေထူလာပါတယ်ရောင်လာပါတယ်အဲ့အာယုံကြောတွေထူရင်အဲ့ချိန်ကျရင်ခြေတွေလက်တွေထုံနာကျင်နာတွေဖြစ်မယ်ကြွက်သားတွေအင်အားလျော့နေလာမယ်တချို့ဆိုလို့ရှိရင်လက်တစ်ဖက်ခြေတစ်ဖက်လုံးဝလှုပ်ရှားလို့မရနိုင်တော့အောင်ကြွက်သားတွေအင်အားညော့သွားတာမျိုးဖြစ်နိုင်တယ်အဲ့ဒီအချိန်မှာဆန်းကြည့်မယ်ဆိုရင်အာယုံကြောကြီးကိုလက်နဲ့ဆန်းလို့အလွယ်တကူရနိုင်တာမျိုးပေါ့နော်အာယုံကြောကိုဆန်းမိနေတာမျိုးရှိနိုင်တယ်နောက်တစ်ခုကကြတော့ကျွန်တော်နှာခေါင်းနဲ့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်နှာခေါင်းမှာရှိတဲ့အတွင်းနယံမှာရှိနေတဲ့ကျွန်တော်တို့ membrane တွေ mucus membrane လို့ခေါ်တဲ့ကျွန်တော်နှာခေါင်းရဲ့အတွင်းသားလေးတွေမှာဖြစ်ရင်ဖြစ်နေဘာဖြစ်လဲဆိုနှာခေါင်းကပုံပြက်သွားတာမျိုးဒါမှမဟုတ်လို့ရှိရင်နှာခေါင်းပေါ်မှာအဖုပိတ်နေထွက်လာတာမျိုးနောက်ပြီးလို့ရှိရင်နှာခေါင်းမှာရှိတဲ့နေဆယ် cartilage လို့ခေါ်တဲ့ကျွန်တော်အယိုးနူလေးဟာကျွန်တော်ခန္ဓာကိုယ်ကနေပြန်ပြီးတော့ resort ပေါ့နော်ခန္ဓာကိုယ်ကနေပြန်ပြီးဆုပ်ယူတဲ့အတွက်ကြောင့်နှာခေါင်းကခြိုက်သွားတာမျိုးနှာခေါင်းပုံပြက်သွားတာမျိုးဒါမျိုးတွေဖြစ်တတ်ပါတယ်အဲ့ဒီပြင်နှာခေါင်းကနေမှတဆင့်ဘေးမှာရှိတဲ့မျက်နှာမှာရှိတဲ့အာယုံကြောတွေကိုပါပြန့်သွားတယ်ဆိုလို့ရှိရင်ကျွန်တော်မျက်ခုံးမိုးတွေမရှိတော့တာနောက်ပြီးလို့ရှိရင်မျက်နှာပေါ်မှာအဖုအပိတ်တွေထွက်လာတာအဲ့ဒါကိုကျွန်တော် leonine face လို့ခေါ်တာဘာလဲဆိုတော့ကျွန်တော်ခြင်သစ်နဲ့တူတဲ့ပုံစံလို့တချို့ကလည်းပြောကြတယ်ပေါ့နော် leonine face ပေါ့နောက်ပြီးလို့ရှိရင်သူကပုံစံကဘာလို့လဲဆိုလို့ရှိရင်ကြီးလိုက်တာနဲ့ကိုကပုံမှန်ရှိနေရမယ့်အသက်ရွယ်တဲ့ဦးမင်းနေတဲ့တိတာတဲ့ပုံစံတစ်မျိုးပေါ့နော်အဲ့ဒါမျိုးဖြစ်နေတာမျိုးပေါ့နော်မျက်နှာမှာဆိုလို့ရှိရင်ဖြစ်နေတတ်တယ်နောက်တစ်ခုကအဲ့မျက်နှာကနေတဆင့်မျက်လုံးမှာတွားပြီးတော့အမြင်အာရုံကိုထိခိုက်နိုင်တာမျိုးလည်းရှိနိုင်တယ်။ဒါကြောင့်ကျွန်တော်တို့သူတို့ကအဲ့လက္ခဏာဖြစ်လာပြီဆိုလို့ရှိရင်ဖြစ်ဖြစ်ချင်းကုသမှုကိုခံယူရင်ခံယူမခံယူရင်အဲ့နေရာကနေတစားတစားနဲ့ပြန်ပွားမှုကတဖြည်းဖြည်းနဲ့ရှိလာပြီလို့ရှိရင်ခန္ဓာကိုယ်ခြေလက်အင်္ဂါအစိတ်ပိုင်းတွေဟာထိလို့ထိမှန်းမသိ၊ကင်လို့ကင်မှန်းမသိ၊ပူလို့ပူမှန်းမသိ၊ထိခိုက်မိလို့ထိခိုက်မိမှန်းမသိဘဲနဲ့တန်ရာတွေရပြီးတော့ secondary infection လို့ခေါ်တယ်။အဲ့နေရာမှာနောက်ထပ်အခြားပိုးတွေထပ်ဝင်လာပြီးတော့ကိုယ်လက်အင်ကဆုံးရှုံးတာမျိုးတွေဖြစ်နိုင်ပါတယ်။အဲ့ရာအပြင်နောက်ဘာဖြစ်နိုင်သေးလဲဆိုလို့ရှိရင်သူ့ရဲ့လက္ခဏာတွေတဖြည်းဖြည်းနဲ့ခြေထောက်တွေကခြေချောင်းလက်ချောင်းတွေကပြက်ကျတာမဟုတ်ဘဲနဲ့သူ့အလိုလိုကြွက်သားတွေကကျွန်တော်တို့အင်အားနည်းသွားပြီးလို့ရှိရင်ကြွက်သားတွေတဖြည်းဖြည်းနဲ့ atrophy လို့ခေါ်တယ်ရှုံသွားတယ်။ရှုံသွားတော့အဲ့ကြွက်သားရဲ့အောက်မှာရှိတဲ့အရိုးတွေကလည်းသူ့အလိုလျောက်လိုက်ပြီးတော့အားနေသွားတယ်အားနေသွားတဲ့အတွက်ကြောင့်ခန္ဓာကိုယ်ကနေပြန်လဲပြီးတော့ဆုပ်ယူလိုက်တဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့တူဝင်သွားပြီးတော့ခြေချောင်းလက်ချောင်းတွေတူသွားတာမျိုးလေးဖြစ်နိုင်တာမျိုးပါအဲ့တော့ကျွန်တော်တို့နာဂျီယောဂရဲ့လက္ခဏာတွေကတော့အမျိုးမျိုးရှိပါတယ်အဲ့တော့မမေးမယောနဲ့တတိထားမိဖို့ကခန္ဓာကိုယ်ပေါ်မှာအရေးပြားမှာအကွက်တွေပေါ်လာတယ်အဲ့နေရာတွေကထိလို့ထိမှန်းမသိဘူးဆိုတဲ့အချက်လေးကိုတတိထားမိဖို့လိုပါတယ်ဒီအချက်ကပထမဦးဆုံးကနဦးဆုံးသိနိုင်မယ့်အချက်ဖြစ်နေလို့ပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်အနာဂျီယောဂကိုကြိုတင်ကာကွယ်ဖို့အတွက်ကကျွန်တော်တို့ကနေထိုင်မှုစနစ်ကအရေးကြီးပါတယ်အနာဂျီယောဂကိုဘယ်လိုတောင်ခေါ်လဲဆိုတော့ disease of poverty ပေါ့နော်ကျွန်တော်ဆင်းရဲမှုကြောင့်ကျွန်တော်တို့မပြည့်စုံမှုကြောင့်လို့အဓိပ္ပာယ်ရပါတယ်မပြည့်စုံမှုဆင်းရဲမှုကြောင့်ဘာကြောင့်ဖြစ်ရလဲဆိုတော့မပြည့်စုံတဲ့အတွက်ကြောင့်လူရဲ့ခန္ဓာကိုယ်ကလိုအပ်တဲ့အာဟာရကိုနေ့စဉ်စားသောက်မှုမှာမစားနိုင်တဲ့အတွက်ကြောင့်အာဟာရချို့တဲ့မှုဖြစ်လာရင်ခန္ဓာကိုယ်ရဲ့ခုခံအားတွေကပုံမှန်အတိုင်းဖြစ်နေမှာမဟုတ်တော့ဘူးပုံမှန်အတိုင်းရှိမနေတဲ့အတွက်ကြောင့်ကျွန်တော်အနာဂျီယောဂကိုခံစားနိုင်ရချေပိုများတယ်ပေါ့အနာဂျီယောဂပိုရှိသူတယောက်ကနေပြီးတော့တယောက်ကိုကူးဖို့အတွက်ကအင်မတန်ခက်ပါတယ်အဲ့တော့ဘလောက်တောင်ခက်လဲဆိုလို့ရှိရင်အနာဂျီယောဂပိုဝင်သူတွေရဲ့95ရာခိုင်နှုန်းကလုံးဝယောဂလက္ခဏာမပြဘဲနဲ့ပုံမှန်လူအတိုင်းပဲကျွန်တော်နေထိုင်နိုင်ပါတယ်ဘာယောဂလက္ခဏာမှလည်းပြလာတာမျိုးမရှိပါဘူးဘာကြောင့်လဲဆိုတော့ပုံမှန်လူတယောက်ရဲ့ခန္ဓာကိုယ်ခုခံအားကောင်းနေမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ခုခံအားကနေပြန်ပြီးတော့တိုက်ထုတ်တဲ့အတွက်ကြောင့်ဒီအနာဂျီယောဂပိုးဟာဆက်လက်ပြီးတော့ပြန်ပွားလာနိုင်ခြင်းမရှိပါဘူး။ဘာကြောင့်လဲဆိုဒီအနာဂျီယောဂပိုးဟာခန္ဓာကိုယ်အတွင်းမှာပိုးဆဝင်တဲ့အချိန်ကနေပြီးတော့သူ့ရဲ့ယောဂလက္ခဏာပြဖို့တစ်နှစ်ကနေ၅နှစ်
အချို့မှာဆိုလို့ရှိရင်နှစ်ပေါင်း20လောက်ကြာမှယောဂလက္ခဏာပြတဲ့အထိကြာတတ်ပါတယ်။သူကဖြည်းဖြည်းချင်းပွားတဲ့ဘက်တီးရီးယားအမျိုးအစားပါ။အခြားဘက်တီးရီးယားတွေလိုပေါက်ပွားနှုံးမြန်တဲ့ဘက်တီးရီးယားမဟုတ်ပါဘူး။ဒါကြောင့်သူ့ပိုးဝင်ပြီဆိုတာနဲ့ခန္ဓာကိုယ်ရဲ့ခုခံအားကသူ့အလိုလိုတိုက်ထုတ်မှဖြစ်တဲ့အတွက်ကြောင့်အစားအသောက်ပုံမှန်အဟာရပြည့်ဝအောင်စားပေးနေသူတယောက်အတွက်ဆိုလို့ရှိရင်ယောဂကူဆက်ဖို့နှုံးအင်မတန်နည်းပါတယ်။ဒါ့ပေမဲ့ဘယ်လိုလူတွေသတိထားဖို့ကောင်းလဲဆိုလို့ရှိရင်အနာကြီးယောဂပိုးရှိနေတဲ့လူနဲ့အနီးကပ်အမြဲတမ်းနေရတဲ့အိမ်မှာရှိတဲ့အတူနေတဲ့မိသားစုဆွေမျိုးသားချင်းပတ်ဝန်းကျင်ကလူတွေပေါ့နော်။တစ်ချိန်မဟုတ်တစ်ချိန်ခဏခဏထိတွေ့နေရတဲ့အခါမှာဘယ်လိုကူဆက်တတ်တယ်လဲဆိုတော့အနာဂျီယောဂပိုးရှိသူရဲ့ကျွန်တော်နှာခေါင်းသို့မဟုတ်ဗစက်ကနေထွက်လာတဲ့အရည်တွေကနေတဆင်အနာဂျီယောဂပိုးကြီးခန္ဓာကိုယ်ကိုကူးဆက်နိုင်တယ်နောက်တစ်ခုကအရည်ပြားကနေတဆင်ထွက်လာတဲ့အရည်တွေရှိရင်လည်းအဲ့အရည်ပြားကိုသွားထိမိရင်ကိုယ့်ရဲ့ခန္ဓာကိုယ်ကအရည်ပြားမှာအပေါက်ပြဲတွေကနေတဆင်ဝင်နိုင်တာမျိုးတွေရှိတယ်အဲ့တော့တစ်ချိန်ထက်မကအချိန်ချင်းခဏခဏပိုးကောင်ကြီးတွေဝင်လာပြီဆိုရင်တော့ဝင်လာတဲ့ပိုးကောင်ကြီးပမာဏများလာရင်တော့ခန္ဓာကိုယ်ကခုခံတိုက်ခိုက်နိုင်တဲ့အားနည်းသွားနိုင်ပါတယ်အဲ့တော့အချိန်ချင်းထိတွေ့နေပြီဆိုလို့ရှိရင်တော့သတိထားဖို့လိုမယ်ဒါ့ပေမဲ့ဒါကမကုသပဲထားတဲ့အနာကြီးယောဂနဲ့ထိတွေ့တဲ့လူကိုပြောတာပါအနာကြီးယောဂပိုးကိုရှိမှန်းတိပြီးတော့စေကုသမှုခံယူပြီး82နှစ်ကြာတာနဲ့အဲ့ဒီလူနာတယောက်ဟာအခြားလူနာတယောက်ကိုကူးဆက်နိုင်တော့လုံးဝမရှိတော့ပါဘူးအဲ့တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်မိမိကိုယ်တိုင်ပဲဖြစ်ဖြစ်အနာကြီးယောဂရှိသူဆိုလို့ရှိရင်ကျွန်တော်တို့တက်ဆိုင်ရာကျန်းမာရေးစောင့်ရှောက်မှုပေးတဲ့ဌာနကိုသွားပြီးတော့အနာကြီးယောဂဆေးတောက်ဖို့ရာညွှန်ကြားပေးပါရှာဖွေပေးပါပူးပေါင်းဆောင်ရွက်ပေးခြင်းအဖြစ်အနာကြီးယောဂကာကွယ်နိုင်ပါတယ်ဟုတ်ကဲ့အနာကြီးယောဂကိုကုသဖို့အတွက်တကယ်ဘာလုံးမှကျွန်တော်တို့တူညီရဲ့ဆေးတစ်ခုပဲပေးထားတာပါအဲ့ဒါ multi drugs therapy လို့ခေါ်တဲ့ MDD ပေါ့နော်အဲ့ MDD drugs ကိုကျွန်တော်တို့ပေးထားပါတယ်ကျွန်တော်တို့နေရာတိုင်းမှာအခမဲ့ယူလို့ရပါတယ်ဒီဆေးကိုကျွန်တော်ဂျပန်နိုင်ငံကနေပြီးတော့2000ခုနှစ်မှာစပြီးတော့လှူဒန်းခဲ့တာပါအဲ့အချိန်ကနေစပြီး Nippon Foundation ကနေပြီးတော့ကျွန်တော်တို့လှူဒန်းခဲ့တဲ့အတွက်ကြောင့်တကယ်ဘာလုံးမှကျွန်တော်တို့အားလုံး free ရပါတယ်ကျွန်တော်တို့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘလို့တောက်ရလဲဆိုလို့ရှင်အဲ့ဒီထဲမှာပါနေတဲ့ကျွန်တော်တို့ဆေးအမျိုးအစားဟာဆိုလို့ရှင်၃မျိုးပါပါတယ်ကျွန်တော်တို့အဓိက၃မျိုးကတော့ကျွန်တော်တို့သူ့ရဲ့ဆေး၃မျိုးကိုပေါင်းထားတာအဓိကဘာကြောင့်ပေါင်းထားလဲဆိုလို့ရှင်အချို့ရောကျွန်တော်တို့ယောဂတွေကိုအရင်တုန်းကကျွန်တော်တို့ကကုခဲ့တာဆေး၃မျိုးတည်းနဲ့ကုခဲ့တာကုခဲ့တဲ့အခါမှာဆေးမတူးတဲ့ကျွန်တော်ယောဂတွေကိုတွေ့လာတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ကြိုးစားလာခဲ့တာ1940မှာကျွန်တော်တို့စပြီးတော့ depth zone ကိုကျွန်တော်တို့တွေ့လေပေါ့နော် depth zone ကိုတွေ့တယ်နောက်ပြီးလို့ရှိရင်1960မှာကျွန်တော်တို့က rifampicin ကိုတွေ့ပြီး1980မှာ clofazimine ကိုတွေ့ခဲ့တယ်ပေါ့နော်အဲ့တော့နောက်ပိုင်းမှာတော့ကျွန်တော်တို့ဆေးသုံးမျိုးလုံးကိုပေါင်းပြီးပေးခြင်းဟာအကောင်းဆုံးဖြစ်တယ်လို့တွေ့လာတဲ့အတွက်ကြောင့်အဲ့ဆေးသုံးမျိုးဖြစ်တဲ့ depth zoneRifampicin နဲ့ clofazimine ကို၃မျိုးစလုံးကိုပေါင်းပြီးတော့ကျွန်တော်တို့ဆေးတစ်မျိုးတည်းဖြစ်အောင်ထုတ်ထားပါတယ်။အဲ့ဒါကို MDD လို့ခေါ်ပါတယ်။ Multi Drugs Therapy ပါ။အဲ့ Multi Drugs Therapy ကကျွန်တော်တို့အနာဂျီယောဂကျွန်တော်တို့ယောဂရှိသူတွေအတွက်ဆိုလို့ရှင်ဆေးကကျွန်တော်တို့ပေးရတဲ့အခါမှာ6လတောက်ရတာရှိပါတယ်။ကျွန်တော်တစ်နှစ်ပြည့်အောင်တောက်ရတဲ့ဟာရှိပါတယ်။ MDD ဆေးကိုတစ်နှစ်တည်းတောက်အောင်မှာဖြစ်ပါတယ်။အဲ့တော့ဆေးကတောက်ရင်လည်းမပြတ်မကွက်တောက်ဖို့တော့လိုအပ်ပါတယ်ဒီဆေးကိုတောက်ခြင်းအပြင်ကျွန်တော်တို့လုံးဝနောက်ဆက်တွဲစူးကျူးတွေမဖြစ်လာဘူးလို့ကျွန်တော်သူတည်တနာတွေအားလုံးလှုပ်ထားပြီးသားဖြစ်ပါတယ်အဲ့တော့ဒီဆေးကိုတောက်ပြီးလို့ရှင်လည်းရှေ့ဆက်ဖြစ်လာမယ့်အကျိုးဆက်အနေနဲ့ဘာလဲဆိုတော့ခန္ဓာကိုယ်ထဲမှာဒီပိုးမွားဆက်ပြီးတော့အပြန့်ပွားနိုင်တော့တဲ့အတွက်ကြောင့်ခန္ဓာကိုယ်လည်းအင်္ဂါတွေဆက်ပြီးဆုံးရှုံးမှုရမရှိတော့ပါဘူးနောက်ပြီးပုံမှန်လူတစ်ယောက်အတိုင်းပဲတက်တန်းစိနေသွားနိုင်ပါတယ်ခင်ဗျာ